တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animask Anime ကနေပြန်ကြိုဆိုလိုက်ပါတယ်ကျွန်တော်ရင်းနဲ့ဆက်ပြီးမဲ့ Anime ကတော့ Call the Night ရဲ့ Episode 9ပဲဖြစ်ပါတယ် Seriရ ကသူ့ရဲ့ Vampire မျိုးဆက်ကို Online ပေါ်မှာရှာနေခဲ့တယ် Yamoriလည ကိုတွေ့တော့ပြစ်ဖက်ဖို့လုပ်ပေမဲ့ Nasuna ကဒူးပြန်တစ်ချက်ကျွေးလိုက်တယ်ဘာလို့လိုက်တာလဲ Nasuna နင်းကိုတတ်မလို့လုပ်နေလို့ကောက်ွယ်လိုက်တာလေအဲ့လိုမဟုတ်ပါဘူးဟတကယ်တော့သူ့မျက်နှာကိုကြည့်မရတာလည်းပါတယ်နင်းပြောတော့ငါ့ကိုကောက်ွယ်ပေးတာဆိုမပူပါနဲ့ Vampire တွေကခံနိုင်ရင်ရှိတယ်ရုတ်တရက် Seriရ ကနာဆူနာကိုနှစ်ပန်ကျင်းလိုက်တယ် Yamoriလည ကကြောင်ကြည့်နေပြီးနာဆူနာတို့ရန်ဖြစ်နေခဲ့ကြတယ်ယာမိုရီကိုတတ်မလို့မဟုတ်ဘူးဟမသိဘူးလေနေအရှင်ကလုံရက်ဒီကြောင့်အထင်လဲသွားတာပေါ့ငါသူ့ကိုနှောက်လိုက်တာတော်ပြီနောက်မှပဲတွေ့ကြတာပေါ့ဘိုင်းဘိုင်းစီရီပြန်သွားတော့ယာမိုရီလည်းနောက်ကလိုက်လာခဲ့တယ်နေငါ့ကိုပြောစရာရှိလို့လားစီရီနေမပြောတဲ့အကြောင်းကိုငါ့ကိုပြောခဲ့တယ်လို့မျိုးပေါ့အဲတုန်းကနေကိုလှည့်စားဖို့အတွက်လိန်လိုက်တာငါကတော့နေတကယ်ပြောနေတာလို့ထင်တယ်စီရီကယာမိုရီနဲ့တချင်းဆူဖို့လို့တော့နာဆူနာကခွင့်ပြုလိုက်တာကြောင့်ယာမိုရီလည်းလိုက်သွားခဲ့တယ်ငါတို့ဒီဆိုင်မှာစက်တလောက်ဆူကြမယ်နေလဲဆူရမယ်နော်ယာမိုရီအေးပါဒါဆိုရင်စလိုက်ကြတာပေါ့စီရီကတချင်းဆိုနေတော့သူမဆိုတာကိုနားမထောင်ဘဲနဲ့တချင်းရွေးနေတဲ့ယာမိုရီကိုတွေးတော့တင်းသွားခဲ့တယ်။ငါဆိုတာကိုနားမထောင်ဘဲနဲ့ဘာလို့လုံနေတာလဲ။ငါမှအဲ့တချင်းကိုမသိတာ။ဒီလောက်နဲ့မဲ့ကြည့်တချင်းကိုတော့မသိဘူးလား။ယာမိုရီလက်ကိုရောက်တော့ခေဟောင်းတချင်းနေဆိုနေလို့အံ့ဩနေခဲ့ကရုတ်တရက်လူတစ်ယောက်ကတကားမှန်ကိုထုလိုက်တာကြောင့်လှမ်းသွားခဲ့တယ်။ဘာလဲဟာအခမ်းမလာတာလား။နင်းကိုပြောခဲ့တယ်လေ။ငါကလူကြိုက်များတယ်ဆိုတာ။အခမ်းရှိကလူကတကားမှန်ကိုစတိုက်ထုနေလို့ယာမိုရီကတခုခုလုပ်ဖို့စီရီကိုပြောတယ်။လူတွေကတော်တော်ယူကြတာပဲ။အခုလိုခက်ဆူဆူကောင်တွေကရုတ်ရှင်ထဲမှာပဲစစ်ဖို့ကောင်းတာဟာ။တကယ်လက်တွေ့မှာတော့ဆက်ချုပ်ဆရာကြီးပဲဒီလူကတကားကိုထုပြီးငါတို့ကအာရုံနောက်အောင်လုပ်နေတာပဲသူဝင်လာရင်ဘယ်လိုလုပ်မလဲစီရီအဲ့လောက်တတိမရှိပါဘူးစိတ်မပူပါနဲ့စီရီကအတန်ပေးလိုက်တော့တကားမှန်ကိုထုနေတာရက်သွားခဲ့တယ်အဲ့လိုလူမျိုးတွေကဂယူးဆိုင်တာခံကျင်နေတာလေနင်ရောအဲ့လိုလူတွေကြောင့်ပြဿနာတက်သေးလားစီရီငါအတွက်ညီငွေဖို့ကောင်းလာရင်အဲ့ဒီလူကိုတပ်ပြစ်လိုက်တယ်ဘာလို့အဲ့လိုလုပ်ရတာလဲလူသားတွေကဗမ်ပါယာတက်တာခံရတာတဘာဝပဲလေနင်ကရက်ဆက်တာပဲစီရီနေပါဦးနင်ကကိုဆရာလုပ်နေတာလားငါအတွက်လူတက်တာကထမင်းစားရေတောက်ပဲလူသားတွေရဲ့ဥပဒေကငါတို့နဲ့မဆိုင်တာငါပြောနေတာအဲ့လိုမဟုတ်ဘူးဟမတော်တဆတက်မိနိုင်ပေမဲ့အခုနေစီကိုလာတဲ့လူကအဲ့လိုမှမဟုတ်တာယာမိုရီတို့စကားများနေတော့အဲ့ဒီလူကတကားဖွင့်မဝင်လာခဲ့တယ်ကျွန်တော်အတွက်ရန်ဖြစ်နေကြတာလားဗျနင်မြင်လားယာမိုရီငါတို့ကိုလာနောက်ရှက်နေတာငါသူ့ကိုတက်ပြီးသူနဲ့ပတ်သက်တာတွေကိုမေ့သွားအောင်လုပ်ရမယ်စီရီကတပ်ပုတ်လို့တော့ယာမိုရီကဝင်ကယ်လိုက်တယ်ယာမိုရီကိုပါတပ်ပုတ်လို့တော့ကြောင့်နှစ်လုံးထွက်ပြေးကြရင်းနဲ့လမ်းကြားတစ်ခုတည်းကိုဝင်ပုန်းလိုက်ကြတယ်ဘာတွေဖြစ်နေမှမသိပေမဲ့စီရီနဲ့မင်းကဘယ်လိုပတ်သက်တာလဲဘာမှမဟုတ်ပါဘူးကွာတေချာလို့လားငါကိုလာမလိမ့်နဲ့နေပါဦးမင်းကရောက်ဘူးလေစီရီကိုချိန်နေတဲ့လူလားအဲ့ဒီလူလည်းလန့်သွားပြီးစကားတွေထင်နေခဲ့တယ်စိတ်မပူပါနဲ့ကွာငါသူမကိုပြန်မပြောပါဘူးတရက်ငါအချက်မူပြီးလဲနေတုန်းကစီရီရောက်လာခဲ့တယ်စကားတွေပြောရင်းနဲ့ရင်းနှီးသွားခဲ့တယ်လေနောက်ပိုင်းသူနဲ့တငယ်ချင်းဖြစ်လာခဲ့တယ်အစတုန်းကတော့အဆင်ပြေကြတယ်ကွာသူငါကိုစားနောက်နေတာကွာငါအတွက်ပြောစရာပဲတေချာတာကတော့သူနဲ့ငါကကြီးစားမဟုတ်တလို့တငယ်ချင်းတွေလည်းမဟုတ်ကြဘူးနောက်ပိုင်းသူမနဲ့မဆုံပြေတာကြာခဲ့ပြီလေကြီးစားရသွားပြီလို့ထင်နေတာပေါ့နောက်ပြီးသူမကိုတတိယတဲ့စိတ်ကိုရှက်မရလို့သူ့စီကို message တွေပို့နေခဲ့တာပဲစီရီကမင်းမကောင်းကြောင်မပြောပါဘူးယာမိုရီတို့စကားပြောနေတော့စီရီရောက်လာတာကြောင့်လှန့်သွားခဲ့တယ်နင်တို့ကိုရှာတွေ့ပြီပဲနင်းကိုဒီမှာတတ်ပြစ်မယ်နင်းဝင်မပါနဲ့နော်ယာမိုရီယာမိုရီကနာဆူနာကိုနိုင်နဲ့အချက်ပေးလိုက်တယ် sorry ပါငါကဗမ်ပိုင်ယာဆူနာကိုမပြောပြဘဲနဲ့နင်းကိုလှည့်စားနေခဲ့တာကိုပေါ့နင်းပြောတာကိုနားမလည်ဘူးစီရီနင်းသိစရာမလိုတော့ဘူးနင်းကမကြခင်သိရတော့မှလေသူ့ကိုတတ်ခွင့်မပေးနိုင်ဘူးစီရီစီရီကယာမိုရီကိုတတ်ဖို့လို့တော့နာဆူနာကစီရီရဲ့အပေါ်ကနေချုပ်လိုက်တယ်ယာမိုရီကိုနင်းနဲ့လွတ်ထားမယ်လို့ထင်နေတာလားစီရီဘာလာရှုပ်တာလဲနာဆူနာယာမိုရီကိုထိခိုက်အောင်လုပ်ရင်တော့ဝင်ရှုပ်ရမှာပဲကောင်းပြီယာမိုရီကိုမတတ်တော့ဘူးနင်းကဘာလို့အဲ့လူကိုတတ်ချင်နေတာလဲအလုံးရလိုက်ကြပါဗျာဒါကစီရီရဲ့အမှားမဟုတ်ပါဘူးသူမနဲ့ချင်းမိဖို့လဲဘယ်တော့မှမတွေးခဲ့ပါဘူးတကယ်တော့ကျွန်တော်တို့ကတငယ်ချင်းနေပါငါကသူ့ကိုဗမ်ပိုင်ရမပြောင်းပေးဘဲနဲ့ရှောက်သွားနေခဲ့တာကျွန်တော်နာမည်ကအာကီယာမာပါဟုတ်ကဲ့ကျွန်တော်နာမည်ကယာမိုရီတွေ့ရတာဝမ်းသာပါတယ်ဒါနဲ့ဗမ်ပိုင်ရတွေမျိုးပွားဖို့လူသားတွေကိုချိခိုက်ရတာမလားအာကီယာမာကိုကြတော့ဘာလို့မလုပ်တာလဲဘာလို့လဲဆိုတော့သူနဲ့တွေ့ရတာညီငွေသွားလို့ပဲလူသားတွေကငါ့ကိုဟန်ဆောင်ချစ်ကြပြီငါကသူတို့ကိုချစ်မိသွားမယ်လို့ထင်နေကြတာအဲ့ဒါတွေကကြုံနေရတာများလို့ပင်ပန်းနေပြီနာဆူနာလည်းစီရီကိုလွတ်ပေးလိုက်တော့ငါတို့မဆုံခဲ့ကြဘူးလို့ပဲတတ်မှတ်လိုက်ပါအကီယာမနင်ကသူနဲ့ထပ်မတွေ့ချင်တော့လို့အဲ့လိုဆုံးဖြတ်လိုက်တာလားသူကတကယ်လူကောင်းဟာငါနဲ့တွေ့တာကိုပျော်နေလို့သူ့ကိုရှင်းထုတ်လိုက်တာဟာအတိတ်ပဲမရှိတာပဲဘာလီလာပြောနေတာလဲဟာနင်နဲ့ရှင်နေတဲ့လူတယောက်ကိုတငယ်ချင်းတယောက်လို့ပြောတဲ့နဲ့စီရီယာမိုရီရဲ့စကားကြောင့်စီရီနဲ့အကီယာမကိုအကြောင်းဆုံးရှင်းပြလိုက်တယ်ယာမိုရီကဗမ်ပါယာနာဆူနာနဲ့တငယ်ချင်းတွေလိုနေကြပြီမဲ့ငါအတွက်တော့လူသားတယောက်နဲ့တငယ်ချင်းလို့ရတာကအဆင်မပြေဘူးအဲ့တော့တောင်းပန်ပါတယ်ငါတို့ထပ်မတွေ့ကြရအောင်စီရီကပြောနေခြင်းနဲ့မျက်ရည်တွေကျလာတာကြောင့်အကီယာမလည်းလန့်သွားခဲ့တယ်အမှန်တိုင်းပြောရရင်နင်းနဲ့ရှောက်သွားရတာကပျော်ဖို့ကောင်းတယ်နင်းနဲ့တငယ်ချင်းအဖြစ်ကနေမရက်တန့်ခြင်းဘူးဟင်ဟုတ်လားငါလည်းအထူးတူပဲလေတကယ်တော့ငါနင်းကိုချစ်တဲ့အကြောင်းဖွင့်ပြောဖို့စူးစမ်းပြီးမဲ့မပြောပြခဲ့ဘူးနင်းနဲ့လည်းထပ်ပြီးမွေးခြင်းဘူးအဲ့ဒါကြောင့်ငါကိုနင်းရဲ့စက္ကန့်သူဖြစ်ပြောင်းပေးနိုင်မလားစီရီနင်းသေးချာလို့လားနင်းရဲ့လူသားဘဝကိုဆုံးရှုံးသွားမှာနော်ရပါတယ်ဟာအဆင်ပြေပါတယ်ယာမိုရီလက်စီရီကအာကီယာမာကိုဗမ်ပိုင်ယာဖြစ်ပြောင်းလိုက်တာကိုတွေ့ရတော့အကြနေခဲ့တယ်အလုံးအဆင်ပြေသွားပြီးတဲ့နောက်မှာတော့စီရီကသူ့ရဲ့မျိုးဆက်တဲ့အာကီယာမာကိုကြိုဆိုဖို့အတွက်ကာရာအိုကီဆိုင်ကိုခေါ်သွားခဲ့ကဘီယာတောက်ကြခြင်းနဲ့ယာမိုရီကတော့သူ့ကြိုက်တဲ့သချင်းကိုဖွင့်လိုက်တယ်အစုံနဲ့ကြည့်ရှုပေးခဲ့ကြလို့တငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်